ကျမတို့ရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ခရမ်းအစဉ်25ကြိမ်မြောက်ငွေရတုအထိန်ဖက်မြမရွာရင်ကျေးမှုအစိုးကရေးဒီပြန်ပွဲဖွင့်ပွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအင်းစိန်တိုက်ကြီးတွန်တေခရိုင်များရဲ့25ကြိမ်မြောက်ငွေရတုအထိန်အမှတ်မြမရွာရင်ကျေးမှုအစိုးကရေးဒီပြန်ပွဲအင်းစိန်တိုက်ကြီးတွန်တေခရိုင်အစဉ်ဖွင့်ပွဲကိုဩဂတ်လ26ရက်နေ့နေ့8:00ကမယန်းကုန်းမြို့နယ်မြမကွန်ဗင်းရှင်စင်တာ MCC ခန်းမမှကျင်းပတယ်လို့သိရပါတယ်။ရှေးဦးစွာရန်ကုန်တိုင်းဒေသကြီးအင်းစိန်တိုက်ကြီးတွန်တေခရိုင်25ကြိမ်မြောက်ငွေရတုအထိန်အမှတ်အစိုးကရေးအတီးခရိုင်အစဉ်ပြိုင်ပွဲကျင်းပရေးဦးစီးကော်မတီဥက္ကဋ္ဌအင်းစိန်ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးတန်စင်ကအမှာစကားပြောကြားပါတယ်။အဒီနောက်အခမ်းအနားဖေချိုဖျော်ဖွင့်လေးပြီးဖျော်ပြေးအစီအစဉ်များဖြင့်တင်ဆက်ဖျော်ပြေးကောင်းဖျော်ပြေးတင်ဆက်သူများအားခုံပြူဆွေငွေများပေးရပါတယ်25ကြိမ်မြောက်ငွေရတုအစိုးကအရေးတီးပြိုင်ပွဲတွင်အင်းစိန်တိုက်ကြီးတွန်တေခရိုင်အတွင်ရှိမြို့နယ်များမှအစိုးပြိုင်ပွဲဝင်မဟာဂီတာ9ဦးခေဟောင်းတေကာလာဘော်14ဦးအမျိုးကုံစာတေ11ဦးအကပြိုင်ပွဲဝင်10ဦးရုပ်သေး2ဦးအရေးပြိုင်ပွဲဝင်2ဦးအတီးပြိုင်ပွဲဝင်နေတဦးပလွေတဦးစန်နီယာ3ဦးပတလာ6ဦးမေဒလင်2ဦးအိုးစီအဖွဲလိုက်5ဦးပါအဖွဲတစ်ဖွဲဒိုးပတ်အဖွဲလိုက်6ဦးပါအဖွဲတစ်ဖွဲစိုင်းတဦးချင်း4ဦးစိုင်းဝမ်းကြီး10ဦးပါအဖွဲတစ်ဖွဲစုစုပေါင်း89ဦးဝင်ရောက်ရှင်မြိုင်ကြမှာဖြစ်ပြီးစုရရှိသူများအားတာဝန်ရှိသူများကစုများချင်းမြင်တော်မှာဖြစ်တယ်လို့သိရပါရဲ့ရှင်ဒီသတင်းကိုတော့ဆွေထက်ကိုကပေးပို့ထားပဲဖြစ်ပါတယ်Thank you.